iPhone မှာ copy လိုက်တဲ့စာတွေကို Mac မှာပြန်ပြီး paste လုပ်မယ်။ဒါမှမဟုတ်လေ Mac မှာ copy ပြီး iPhone ထဲမှာ paste လုပ်လို့ရတယ်နော်။ Apple ရဲ့ continuity feature တစ်ခုဖြစ်ပြီးတော့ Handoff လို့လည်းခေါ်ပြီး iPhone, iPad, Apple Watch နဲ့ Mac တွေအချင်းချင်းမှာချိတ်ဆက်ပြီးအသုံးပြုနိုင်မှာပါ။ဒီ feature လေးကိုအသုံးပြုဖို့အတွက်ကတော့ Apple device တွေက Apple ID တစ်ခုပဲအသုံးပြုနေရမယ့်အပြင် same Wi-Fi network ဖြစ်ဖို့လည်းလိုအပ်ပါသေးတယ်။အရေးကြီးဆုံးအနေနဲ့ Handoff feature ကို on ပေးရပါမယ်။ iPhone မှာဆိုရင် settings, general, LP ရဲ့ Handoff တွေဝင်ပြီး Handoff ကို on ပေးလိုက်ပါ။ Mac မှာဆိုရင်တော့ system preferences, general တွေဝင်ပြီးအောက်ဆုံးက allow handoff map and between other Apple devices မှာအမှန်လေးချစ်ပေးလိုက်ရပါပြီ။ဥပမာအနေနဲ့ Mac ရဲ့ Safari ကနေဓာတ်ပုံသို့မဟုတ်စာအချို့ကို copy ယူပြီးတော့ iPhone ရဲ့ဘယ် app မှာဖြစ်ဖြစ် paste ကိုနှိပ်ပေးလိုက်ရပါပြီ။အခုလို Apple device တွေရဲ့စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအကောင်းလေးတွေကိုထပ်မံတင်ဆက်ပေးအောင်ပါမို့ mDrive page လေးကိုအမြဲတမ်းစောင့်ကြည့်ပေးဖို့မိနေနော်။ကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်။